ဒါကျွန်တော်ဒီ installation ပြီးသွားပြီပေါ့နော် installation successful ဆိုတော့ next steps နောက်ဘာလုပ်ရမလဲဆိုတော့ run these two command line in your terminal at home brew to your bus ပေါ့နော်ပတ်လမ်းကြောင်းပေါ်ကိုထည့်ဖို့တဲ့ဒီ line တစ်ခုပေါ့နော်ကျွန်တော် set profile ဆက်မှာကျွန်တော်တောင်းပြီးတော့မှ home brew ရဲ့ဒီ environment ကိုကျွန်တော်တို့ set up လုပ်မယ်ဆိုတာပြောတယ်ပေါ့နော်တော့လို့ဆိုဒီ brew သပြောရင်ကျွန်တော်တို့မရသေးဘူးပေါ့နော်ဆိုတော့ပထမဆုံးကျွန်တော်ဒီ command ကိုကျွန်တော် set profile ဆက်ကိုတောင်းပြီးထည့်မှာပေါ့နော်Okay ဒီ command run ချလိုက်တော့ okay ပြီးပြီပေါ့နောက်ပြီးတော့မှ eval ဆိုပြီးတော့မှကျွန်တော်ဒီ brew ကျွန်တော်တို့သွားပြီးတော့မှလောက်ခိုင်းလိုက်တော့ command line တစ်ခုကျွန်တော်တို့သွားလုပ်လိုက်ပေါ့နော်ဒါပြီးသွားပြီဆိုရင် brew -v ဆိုတော့ကြည့်မယ်ဆို home brew 3.4.5 ဆိုတော့ဒါဆို brew install လုပ်လို့ပြီးသွားပါပြီပေါ့နော်ဒါဖြင့်ကျွန်တော်ဒီ MySQL database ကိုbrew setup ကိုကျွန်တော်လုပ်ပြီးသွားပြီပေါ့နော် brew install လုပ်ပြီးဆိုရင် brew setup လုပ်လိုက်တယ်ပြီးလို့ရှိရင် MySQL database ကို install လုပ်ကြရအောင်ပေါ့နော်MySQL database ကhome brew MySQL ဆိုကျွန်တော်ကြည့်လိုက် home brew formula စစ်တယ်မှာဒီ brew ကိုကျွန်တော်ရှာတဲ့ဟာရှိတယ်ကြာဒီထဲမှာ MySQL ဆိုနော်သူဒီမှာရေးထားတာရှိတယ်ကြာF silicons မှာ pixel ဆိုတော့သုံးလို့ရတယ်ပေါ့နော်ဒီ brew install ဆိုပြီးတော့မှ MySQL ဆိုလုပ်လိုက်ရင်ကျွန်တော်တို့ရပြီပေါ့နော်ဒါဆို MySQL နဲ့ပတ်သက်ပြီးတော့မှကျွန်တော် install လုပ်ချင်တယ်ဆိုရင်brew install MySQL ဒါ MySQL database ဆိုတော့လည်းပြီး install လုပ်ပြီးမှာဗျာ command line စပဲဒါ install လုပ်တာပဲပေါ့နော်သူကတော့မြန်မယ်လို့ပြောပါတယ် download လုပ်တယ်ဒီမှာ support လုပ်တဲ့ function တွေပါတာပေါ့နော်ဒီ M1 chipset ဆိုတာပါပြီးသားဆိုတော့ရတယ်ပေါ့နော်workbench လည်းကျွန်တော်တို့ဒီကပဲ install လုပ်ရမှာဗျာကျွန်တော် MySQL နဲ့ MySQL workbench ကို brew ရှိတယ်ဆိုကျွန်တော်install လုပ်ရတာအဆင်ပြေပါတယ်ပေါ့နော်ရှာချင်တဲ့ workbench ဆိုရင် MySQL workbench ဒီမှာရှာကြည့်လိုက်မယ်ဆိုရင်ဒါ workbench နဲ့ပတ်သက်တဲ့ဒီ installation တွေပေါ့နော်ဒီ MySQL workbench brew install MySQL workbench ဆိုပါပါတယ်ပေါ့နော်သူ့ကိုကျွန်တော်သုံးပြီးတော့မှဒါ install လုပ်လိုက်ရင် cascade ထဲမှာသူကCSK cast ဆိုတဲ့ထဲမှာသွားပြီးတော့မှ install လုပ်ပြပါလိမ့်မယ်ဒါ download လုပ်နေတယ်ပေါ့နော်download လုပ်ပြီးကျွန်တော်တို့ဒီ MySQL နဲ့ဒီသူ့ကိုကျွန်တော်တို့ service ကိုနည်းနည်းသွားကြည့်ပြရအောင်ဗျာ MySQL install လုပ်ချလိုက်တော့ဒီကောင်ကတော့သိပြဿနာမရှိပါဘူး Postgres ပဲနည်းနည်းလေး brew နဲ့ install လုပ်တဲ့ကောင်ကလည်းသတိထားမှရှိတယ်ဗျပြီးရင်ကျွန်တော်တို့ပြန်ကြည့်လိုက်ရအောင်နော် Postgres ကတော့ဒါလို့ဒီ Java Basic Scan နဲ့တော့မဆိုင်ပါဘူး Spring တိုင်းရောက်မှ PostgreSQL ကိုကျွန်တော်တို့ install လုပ်ရမှာဆိုတော့သူလည်း download တွေလုပ်နေတာပဲပေါ့နော်သူကတော့သိမကြောက်ချင်ပါတယ်ကျွန်တော်ရင် installation စလုပ်တော့မှာဆိုလို့ရှိရင်ဒီ package ကို down နေလိုတဲ့ package ကို down လာပါနော် MySQL ကသိတော့ပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်တို့ဒီ brew နဲ့ install လုပ်လိုက် MySQL ရဲ့ဒီ root ရဲ့ password ကမပါဘူးပေါ့နော်အဲ့ဒါလေးတော့ကျွန်တော်တို့ပြန်လုပ်ပြရမယ်နောက်တစ်ခုကဘာလဲဆို service အနေနဲ့သူက start လုပ်ပြီးမှသုံးပါပေါ့အဲ့တော့ဒီ MySQL ကို start လုပ်ဖို့အတွက်ကျွန်တော်တို့ဒီ commands လေးတွေရေးပြရမယ်ပေါ့နော် start လုပ်တယ် stop လုပ်တယ် command လေးတွေနည်းနည်းကြည့်ရမယ်အဲ့ဒါပြီးသွားရင်တော့ဒါ MySQL ရပါတယ်အခုဒီမှာပြောနေတဲ့ဒီ brew နဲ့ install လုပ်တဲ့ MySQL တွေကကျွန်တော်တို့ဒီအတူတူပါပဲအတူတူပဲဆိုတာဒီ M1 chipset ရဲ့ဒီဟိုဟာမရှိဘူးအတူတူပဲသွားမှာပေါ့နော်အခု okay download ပြီးသွားပြီဆိုတော့သူ install လုပ်တော့မယ်တော့ zip file ရလာပြီဆိုတော့ဒါ install လုပ်နေတယ်မကြခင်ပြီးတော့မှာပါမကြခင်ပြီးတော့မှာပါ okay open SSL ကျွန်တော်ခဏစောင့်နေ8.0.28 ပေါ့နော် ARM64 ဆိုတော့okay ဒါ MySQL ပြီးသွားပြီပေါ့နော်ဒီမှာသူကပြောလဲဆိုတော့we have installed your database without a root password ပါဘူးပေါ့နော် to secure ပေါ့နော်လုပ်ချင်တယ်ဆိုရင် MySQL installation ဆိုပြီးတော့မှto connect ပေါ့နော်to service chat ဒီကောင်လေးရှိတာပေါ့နော်
So Tima channel di brew to be ma she's a service here the town general GG Sanjiana BRE brew services list of general GI. As a general tema set him a service parties but not only change that brew service to comment or load it a yard MySQL sheet Marine how. Okay, MySQL ranking le yare wala ranking the pima general the brew services start MySQL so general follow ya BRE brew SCRVIC services SGER start MySQL general cover like that's why brew services service အနေနဲ့ကျွန်တော်တို့က list ဆိုပြင်ကြည့်နေဆိုရင် MySQL ဒါ run သွားပြီး static ဖြစ်နေပြီပေါ့နော်ဒါဆိုကျွန်တော် MySQL ဆို -u root ဆိုကျွန်တော်ဝင်ကြည့်မယ်ဆိုရင်အောက် MySQL command မသိသေးဘူး oh my god MySQL ရဲ့ command နေရာကိုကျွန်တော်လည်းတော့ပြန်လုပ်ရအောင်ပဲပေါ့နော်ဒီထဲမှာဒီဘာပြောသွားလဲ running MySQL ရှိတဲ့နေရာ run ထားတယ်ဗျကျွန်တော်တို့ဒီif you don't want to need to background service, you can just run the counter run. Service and run service and run now my running now we don't device is secure service go yet MySQL brew stop MySQL MySQL service is general stop like that service go run high is on PIE review SCRVIC services list of general like MySQL landing so the comments of general run a root plus what go to a take ADMIN admin to tell you oh server server start logging password table okay that's when server can start up with brew SCRVIC services start MySQL so go over here run on so MySQL secure installation so you can load it press yes the secure MySQL server button connect this out the blank password update the password tower yes yes there are 3 levels of lows or in launch car numeric mix for low weight password policy or high to medium no strong no be so local release power strong you like that one numeric say mixed case here now with special characters it alone buy me on password local admin admin low 0 with oneဒါတော့ရှစ်လုံးပြည့်မှရမှာပေါ့ထားပါဗျာကျွန်တော်ဒီမှာ admin ပြကြ ADMIN admin structure yes ပေါ့နော် yes နဲ့ပဲသွားလိုက်ပါဗျာ yes နဲ့ပဲသွားလိုက်ထားရတော့ဒီကောင်ဒီဒါရက်အဆင်မပြေဘူးအဆင်မပြေဘူးဆိုတာဘာကြောင့်လဲဆိုတော့ဒါရှစ်လုံးမပြည့်လို့ဒါအဲ့ဒါတက်တယ်ဟုတ်လား low ဆိုရင်တော့ greater than or equal to 8ဆိုကျွန်တော် ADMIN ဆိုငါးလုံးရှိတယ်ဆိုတော့ password နေနဲ့သူအဆင်မပြေဘူးဆိုတော့ဒီ2စမလုပ်တော့ဘူးကျွန်တော် root ချက် password ကိုဒီတိုင်းပဲပြောင်းလိုက်တော့ဗျာ MySQL -u root ဆိုကျွန်တော်ဝင်လိုက်တော့ password မပါဘဲဝင်လို့ရတယ်ဟုတ်လားကျွန်တော်တို့ဒီauto user root
@sign local host tema ID and DIF identified by ဆိုပြီးတော့မှဟုတ်ရုံးရကျွန်တော်မေ့သွား object user root identified by ဆိုပြီးတော့မှရေးကြည့်ပြအဲ့ဒါတက်လို့ပေါ့နော် ADMIN admin ဆိုပြီးကျွန်တော်ကလုပ်ချလိုက်ဟုတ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 ် admin ကိုတက်မခံဘူးဖြစ်နေတယ်ဗျာ admin ကိုတက်မခံဘူးဖြစ်နေတယ် oh my god admin ကိုလက်မခံဘူးဖြစ်နေတယ်မြုပ်ပါ MySQL ကျွန်တော်ဒါရှာကြည့်တာမသိဘူး MySQL ဘာလို့လုပ်နေတာလဲဒါဆိုပြင်မှာပေါ့ how to fix several ဒီမှာဟောလားဂျာထွက်တယ်ပေါ့ okay ဒါပြနေတာပေါ့နော် validate plus oh then show variable like validate first watch ဒီကောင်ကြည့်ပြီးတော့မှာ length က8ထားနေတာပေါ့နော်ဒါကိုပြန်ကြည့်အောင်ဗျာ show variable like oh show variable like variables like validate password yeah like validate password so below ma yeah I know oh validate password မှာဒါ low ပေးထားတယ်ဗျာ low ပေးထားတယ် policy ကိုကျွန်တော်တို့ policy ဖြုတ် policy ကဒါပေါ့နော် validate password length ကိုကျွန်တော်တို့ပြင်ကျင်တာဗျပြင်လို့ရတော့ဘူးလားမသိဘူးနော်set global validate password policy 0 okay set global variable ဆိုကျွန်တော်တို့ပြန်ပြီး set လုပ်လို့ရတယ်နော်admin ဆို admin ငါးလုံးကျွန်တော်တို့နော်policy ငါးလုံးကိုကျွန်တော်တို့ပြန်ချလိုက်အောင်ပေါ့ set global ပြရလိုက် validate password length length ညချင်း5ဆိုပြရအောင် okay အဲ့ဆိုကျွန်တော်တို့show variable like PLIDAT validate password ဆိုပြီးတော့ကြည့်လိုက်ပါအားလုံးဖြစ်သွားပြီနော်အားလုံးဖြစ်သွားပြီဆိုတော့ကျွန်တော်ဒီပြန်ပြီးတော့မှexit ပြန်လုပ်လိုက်အောင်ဗျာ MySQL server ဆို restart လုပ်လိုက်အောင်ပါ exit လုပ်ပြီးတော့မှ brew ဆိုပြီးတော့မှ MySQL brew services restart MySQL server restart လုပ်ပြီးတော့မှ variable ဆိုကျွန်တော်တို့ပြန်ပြီးတော့မှလုပ်ကြည့်လိုက်အောင် successfully ဖြစ်သွားပြီပေါ့နော် stop လုပ်တယ် start လုပ်တာဆိုတော့ MySQL -u ဆိုပြီး enter ဝင်
MySQL sub or brew SCLBIC services list ဆိုကျွန်တော်ကြည့်အောင် start ဖြစ်နေပါနော် MySQL minus root MySQL command မကြည့်ဘူးအစိုးဆုံးတော့ကျွန်တော်လုပ်လိုက်လို့ရတယ်မင်းတို့MySQL minus root ဆိုဝင်လိုက်တယ်ဝင်တယ် okay ဒါဆိုကျွန်တော်စောစောတော့ငါshow variables နဲ့တူရနော် show variables like so showပြီးတော့မှ validate password ဆိုပြီးတော့မှကျွန်တော်တို့ဒီစောစောတော့ပေးထားတဲ့ဟာကရှစ်လုံးဝင်ပြမရဘူးပြရှစ်လုံးဝင်ဖြစ်နေတယ်နော်ရှစ်လုံးဝင်ဖြစ်နေတယ် wow effect မဖြစ်ဘူးဖြစ်နေနော် disableဒီကောင်ကြီးကိုဖြတ်ပလိုက်တာကောင်းပါလေI install password validation policy ရ define တဲ့မှာ components validate password ဆိုရှိရပါတော့enable ပြန်လုပ်ချင်တယ်ပြန်လုပ်လို့ရတယ် uninstall လုပ်လိုက်အောင်ဗျာဒါကြီးအာယုံနောက်ပါလေအာယုံနောက်ပါတယ်ဆိုတာတကယ်နဲ့ကျွန်တော် local set တွေထဲမှာဒါကြီးကမတူပါဘူးဗျာကျွန်တော် exit ပြန်လုပ်လိုက်အောင် exit လုပ်ပြီးတော့မှကျွန်တော်တို့ brew services restart stop လုပ်ရအောင် stop MySQL stop လုပ်တယ် start လုပ်အောင်start လုပ်တယ် MySQL minus root when show variables like validate password ကိုကျွန်တော်တို့ပြန်ကြည့်မယ်မရှိတော့ဘူး okay ဒါဆိုကျွန်တော်တို့ password ဖြောင်းလို့ရတယ်ပေါ့နော် alt ရ auto user ကျွန်တော်တို့ဒီ root ရှုပ်ပါတယ်အဲ့ password ကတကယ် release ပတ်ဝန်းကျင်မှာဆိုတော့ဒါလိုတာပေါ့နော်ကျွန်တော်တို့ဒီ test ပတ်ဝန်းကျင်ဒါ local ထဲမှာသုံးနေတဲ့ဟာဆိုတော့ဒါတွေမလိုပါဘူးရှုပ်ပေါ့နော် locals identified by admin ပေါ့ဒီလိုမျိုးကျွန်တော်တို့ထည့်ပေးလိုက်တယ်အဲ့ဒါဆိုကျွန်တော် exit ဆိုပြီးတော့မှpassword နဲ့ကျွန်တော်တို့ login လုပ်ကြည့်မယ်ဒါနဲ့ login လုပ်ရင်မရတော့ဘူး access deny ဖြစ်သွားမှာနော် -b ဆိုပြီးတော့ admin ပေးလိုက်ရင်တော့ login လုပ်လို့ရသွားလိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ဒီ brew ကိုသုံးပြီးတော့ MySQL ကို install လုပ်တယ်ပြီးတော့မှသူ့ရဲ့ password ကိုသုံးဖို့ပေါ့နော်နောက်ပိုင်း MySQL database တွေမှာ password ကပါနေတော့password ကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုလို့ရှိရင်password validation လုပ်တဲ့ policy ရှိတယ်ဗျာအဲ့ဒါကိုကျွန်တော်တို့ပိတ်ဖို့လိုတာပေါ့နော်ပိတ်ဖို့ဆိုရင် uninstall ဆိုပြီးတော့မှကျွန်တော်ပြန်ရောက်သွားပါလိမ့် uninstall လုပ်ရတယ်ဗျ uninstall ဆိုပြီး component ဒီကောင်လေးကိုကျွန်တော်တို့ uninstall လုပ်ထားလို့ရတယ်ပေါ့နော်ပြန်ပြီး install လုပ်ချင်တယ်ဆိုရင် install လုပ်လို့ရတယ် okay ဒါ validation policy ကကျွန်တော် password ကို create လုပ်တဲ့အခါမှာသူကလုပ်ထားတဲ့အရာဖြစ်တယ်ဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီ MySQL ကို install လုပ်တဲ့အပိုင်းဖြစ်တယ်ဗျဒါပြီးလို့ရှိရင်ကျွန်တော်တို့ဒီ brew နဲ့သုံးပြီးတော့ MySQL web bench ကို install လုပ်တဲ့အပိုင်းကိုဆက်ပြီးလုပ်ကြည့်ကြရအောင်ဒီမှာကျွန်တော်ခဏရပ်ပါမယ်ဗျ